Home, idea for your family. ရှစ် လီလုံးဟာရေးခင်းမဟုတ်ရေးတော်ပုံသာ ဖြစ်တယ်လို့ 88 မျိုးဆက် ဦးမင်းစရာက မျိုးစိမကိုပြောပါရယ် စက်တင်ဘာလ 19 ရက်နေ့ကရန်ကုန်မြို့ကြီးမြင့်နိုင်မြို့နယ်ရွှေညဝပညာဘိမ့်မှန်ကျောင်းတိုင်မှာပြုလုပ်ခဲ့တဲ့ ရှစ် လီလုံးရေးတော်ပုံအတွင်းကြာဆုံးခဲ့သူများ 230 ပြည့်မှတ်တရခန်းနာမှာပြောကြားခဲ့တာပါ ထက်အာနာသိမ်းပါစတိပါစရှိနေစတဲ့အာနာသိမ်းနောက်ပိုင်းမှာနော်အာနာသိမ်းစစ်အစိုးရကနေပြီးတော့ဒီရှင်းလေးလုံးရေတော့ပုံနဲ့ပတ်သက်လာဆိုတော့ဒေါက်လျှောက်သူတို့ကအရေးခင်းအရေးခင်းပြီလားစူပူမှုအရေးခင်းအဲ့လိုပဲသူကသုံးတယ်နော်အဲ့ဒါကိုဟိုကျွန်တော်တို့ဘက်ကလည်းအခန်းသိရင်အခန်းသိလို့ပြန်တုတ်ပြန်တယ်ဘယ်လိုတုတ်ပြန်လဲဆိုတော့ဒါအရေးခင်းမဟုတ်ဘူးဒါအရေးတော်ပုံပြည်သူတွေကသူတို့
ကျွန်တော်တို့ရဲ့ဒီနေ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 ့ရ
ဒီနေ့ကျွန်တော်တို့ဆက်ရှိရကမြောက်ရီရုတ်တန်လိုက်မှာ86ကာလပုံရိပ်များနဲ့ပတ်သက်ပြီးလှိုင်းကြီးလီထံကာလများဆိုပြီးဖော်ပြနေမှုနဲ့ပတ်သက်ပြီးလဲဦးမင်းစရာကအခုလိုမှတ်ချက်ပြပါရယ်ဘုရားတို့ဘုရားရမနေ့တော့ကမြောက်ရီရတယ်ပြီးတော့ဘုရားဘာဖြစ်လို့အာနာတန်ရတယ်လဲဆိုတာကိုဟိုက်လိုက်တယ်လို့တာပေါ့နော်ရှင်မရှင်းလေးလို့ရေးခင်းကကောင်းပြက်ခဲ့တဲ့ကိစ္စတွေနောက်ပြီးတော့ဘိုးတော်
်ပြီးတော့ပေါင်းပြစိတ်ကဝါတယ်နော်ကိုတော်ဘာဖြစ်လို့လူတို့တွေကခောက်ပြစိတ်ကဝါတယ်ခောက်ပြအပေါ်လာလာမျိုးစုံတွေကိုလွှင့်ပြီးတော့နော်ဟုတ်လားနောက်ပြီးတော့မတမာသောနီးလန်းတွေတောင်းပြီးတော့လှုပ်စော်တယ်နောက်ပြီးတော့စေးတွေပါတယ်တောင်းတယ်ပေါ်တဲ့ခါကျတော့လူတို့ကြားထဲမှာကြောက်တဲ့မှုတရားတွေကလွှမ်းမိုးနေတဲ့ခါကျတော့လက်ဥပုကြီးလည်းတော့အခမ်းအနားမှာ88မျိုးဆက်ចောင်းသားတွေဖြစ်ကြတဲ့ဦးကျင်မီဦးမင်းစရာတို့ကအမှတ်တရစကားပြောကြားခဲ့ကြပြီးကြာဆုံးခဲ့တဲ့ចောင်းသားចောင်းသူများရဲ့ចံရည်သူမိသားစုတွေကိုလည်းအလှူငွေလှူဒန်းခဲ့ပါတယ်ဘုံတော်ဖောက်တဲ့လူတွေလည်းရှိရပြီခိုးသူလူတွေတိုက်ခိုက်တဲ့လူတွေလည်းရှိရတကယ်တမ်းဒီကလေးတွေအနေသားနေရကိုကျိုးလူရတိုက်ခဲ့တဲ့လူဟာယူနီဖောင်းမရှိပါဘူး။မပီရုပ်အရလိုက်တာ။စီတန်းလှည့်လည်ပြီးတော့သူတို့ဆန္ဒကိုတောင်းဆိုတာပါ။သူတို့တောင်းဆိုတာလည်းသူတို့အတွက်လည်းမဟုတ်ပါဘူး။သူတို့မိသားစုအတွက်လည်းမဟုတ်ပါဘူး။ဒီပမာပြမရှိတဲ့ရဟန်းရှင်အကြောင်းသားပြည်သူတရားလုံးအတွက်ကိုသူတို့လူကျင်တဲ့ကိုသားကိုသူတို့တောင်းဆိုခြင်းဖြစ်ပါတယ်လို့ပဲကျွန်တော်ပြောချင်ပါတယ်။ကျန်ရည်သူမိသားစုများကိုစားမဝင်းမော်ဦးရဲ့ဖခင်ဖြစ်သူဦးဝင်းကျူကလည်းအမှားစကားပြောကြခဲ့ပြီးအခမ်းအနားကို88မျိုးဆက်ငိမ့်ပွင့်အဖွဲ့ဝင်များနိုင်ငံရေးကျင်းသားဟောင်းများနဲ့ကျန်ရည်သူမိသားစုဝင်များလည်းတက်ရောက်ခဲ့ကြပါတယ်